ဟယ်လိုဟယ်လိုကောင်းမောင်မနော်မင်္ဂလာပါအားလုံးကိုကျေးဇူးပါတယ်ကျွန်တော်ဒီနေ့သုံးသပ်မဲ့အကြောင်းကတော့ခင်ဗျားတို့တော်လန်ရေးရဲ့အခြေအနေကိုကျွန်တော်တေချာရှင်းပြခြင်းတယ်တော်လန်ရေးအောင်နေတာလားအားလုံးအတွက်တော့ဟိုဒီလက်ရှိအချိန်မှာပေါ့နော်2022ကုန်ခန်းဒီမှာမြန်မာနိုင်ငံမှာမြန်မာနိုင်ငံအတွက်ပေါ့ကမ္ဘာအရေးအရာတွေမှာဖြစ်ပျက်နေတဲ့အရာတွေအားလုံးကတော်လန်ရေးလောကသားတွေတော်လန်ရေးလောကမှာလှုပ်ရှားနေတဲ့သူတွေအတွက်ကတော့ဝမ်းသာစရာသတင်းတွေပေါ့အများကြီးရှိတယ်ပေါ့နော်ဒါပေမဲ့ဝမ်းသာတဲ့မသာတဲ့ဆိုတော့တေချာစဉ်းစားရမယ်နော်ဘာကြောင့်လဲဆိုလို့ရှိရင်ခင်ဗျားတို့ကဘယ်ခေါ်မလဲဆိုလို့ရှိရင်သူကသူဖြစ်ပျက်နေတဲ့အရာတွေကိုခင်ဗျားတို့ကယဉ်ခုံပြီးတော့ခင်ဗျားတို့တော်လန်ရေးအတွက်ပဲဒီအခြေအနေကြီးကဖန်ဆင်းပေးသလိုမျိုးပေါ့အဲ့လိုမျိုးတွေဖြစ်နေမှာဆိုတယ်နော်မနက်ကဓာရီကဖြစ်ရောဖြစ်စဉ်ဖြစ်နေကြအရာတွေပြီးတော့ရှိနေစေခင်ဗျားတို့တော်လန်ရေးမတိုင်ခင်ကလည်းရှိတယ်ခင်ဗျားတို့တော်လန်ရေးရှိနေတဲ့အချိန်မှလည်းရှိသဖြစ်သလိုခင်ဗျားတို့တော်လန်ရေးပြီးဆုံးသွားလို့ပေါ့နော်အဲ့ဒီချိန်ထိလည်းဒီအချင်းရာဒီဖြစ်ပျက်တွေကကမ္ဘာအချင်းရာတွေဖြစ်ပျက်နေတာလည်းရှိနေမှာပဲအဲ့တော့ဒါကိုကကနနတိဖို့လို့တယ်အခု2022ကုန်ခန်းဒီမှာအားလုံးသိကြတဲ့အတိုင်းပဲခင်ဗျားတို့တဲ့ရင်နေပါလေတေးသေးချာချာစောင့်ပြီးတော့နားထောင်နေဟဲ့ဆိုလို့ရှိရင်တည်ကြလိမ့်မယ်အခုဆိုရင်ဒါမြန်မာရေးနဲ့ပတ်သက်ပြီးတော့ဒါကုလသမဂ္ဂမှာလဲ UN တန်မတ်ရွေးချယ်တယ်ဗောနော်မြန်မာကိုယ်စားလှယ်ဖြစ်တဲ့ရွေးချယ်တဲ့နေရာမှာလဲဒါဒီဥကြုံမထုံးပေါ့ဥကြုံမထုံးကိုဆက်လက်ခန့်အပ်ရေးဆိုတဲ့ပုံစံမျိုးဆက်လက်ခန့်အပ်ရေးဆိုတာထက်ကိုသူ့ကိုအရှိတအရှိကိုအရှိတိုင်းဆက်ထားရမယ်ဆိုတဲ့ပုံစံမျိုးတော့တွေ့ရတဲ့အတွက်ကြောင့်မို့လို့ဒါဒေါ်လာရေးရက်ွက်ကတော့ဒါသူတို့ရဲ့အောင်ပွဲတရားနော်နောက်တစ်ခုက NUG ကလည်းသူတို့ကိုအတိမတ်ပြုတရားအဲ့လိုမျိုးဟိုရင်ရောင်ဒီရောင်ရောင်နေပြောပြီးတော့တော်လန်ရေးရက်ွက်သားတွေအတိညာညွနယ်သေးတဲ့လူငယ်တွေအဲ့တော်လန်ရေးရက်ွက်ကိုအားပေးနေတယ်ဟလာတော်လန်ရေးကိုအားပေးနေတဲ့သူတွေကိုကောလုံးဟောလုံးနေနဲ့ဒါအောင်းနေတရားဖြစ်စေခဲ့ပါလေဒီအချင်းရလေးကဒါကိုလည်းကြောင့်တေချာကကနာရှင်ပြမယ်ထို့တူပဲကျွန်တော်အားလုံးသိကြလိုက်မယ်ပြီးခဲ့တဲ့ UNSC ပေါ့ကုလသမဂ္ဂလုံခြုံရေးကောင်စီမှာမြန်မာအရေးနဲ့ပတ်သက်ပြီးတော့ဆွေးနွေးပွဲဆုံးဖြတ်ချက်ချနိုင်ခဲ့တယ်။အဲဒီဆုံးဖြတ်ချက်ချနိုင်ခဲ့ခြင်းကိုကြည်ချင်းအဖြစ်လဲသူတို့တော်လန်ရေးအောင်တရားတော်လန်ရေးကအလားလာလေးကောင်းလာတရားဒါခင်ဗျားတို့ရုပ်ကွက်မှာရှိနေတဲ့အသိဉာဏ်ညွှန်နယ်တဲ့လူငယ်တွေအားလုံးကိုလူငယ်တွေပရိုဖော်မန့်ဆိုလို့ရှိရင်တော်လန်ရေးကိုအားပေးနေတဲ့တော်လန်ရေးရုပ်ကွက်သားတွေကိုအားစည်းတဖွဲ့ဖြစ်စေခဲ့တယ်ပေါ့နော်စိတ်တက်ကြနေတဲ့သူတွေပေါ့မှန်တကယ်ကဒီလူတွေကစိတ်တက်ကြနေတာအဲ့ဒီသတင်းတွေကြောင့်ဒါအဲ့ဒီသတင်းတွေကိုလည်း mainstream media တွေမှာအားလုံးခင်ဗျားတို့ဘက်က media တွေမှာအရန်ကိုထက်ထဲဝင်ဝင်ပြောပြနေတဲ့အတွက်ကြောင့်မို့လို့ဒါကိုလည်းဒါကိုထောက်ပြခြင်းအပြင်ခင်ဗျားတို့တော်လိုင်းအောင်နေတရားဒါအားလုံးကထင်နေကြတယ်ပေါ့နော်အားလုံးကအားစည်းတွေဖြစ်နေကြတယ်ထို့တူပဲနောက်တစ်ချက်အနေနဲ့ကတော့ NDAA တဲ့ NDAA ဆိုတဲ့အမေရိကန်လုံခြုံရေးအဥပဒေပေါ့နော်အမေရိကန်မျိုးသားလုံခြုံရေးအဥပဒေပေါ့အဲ့ဒါနဲ့ပတ်သက်ပြီးတော့မြန်မာအရေးမှာထက်ထဲဝင်ဝင်ရေးဆွဲထားတဲ့အတွက်ကြောင့်မို့လို့ဒါကိုကြည့်ခြင်းအဖြစ်လဲခင်ဗျားတို့တော်လိုင်းအောင်တရားရောပေါ့ကြည့်ရမလို့၃ချက်နော်ဒီ၃ချက်ဆိုပြောမယ်ဆိုလို့ရှိရင်တော့ဗျာနော်ဟိုခင်ဗျားတို့တော်လိုင်းရက်ွက်သားတွေအနေနဲ့ကဝမ်းသာခြင်းစရာပါပြီးတော့ဒါတွေကိုပြောခင်ဗျားတို့ဘက်ကနေပြောနော်တော်လိုင်းရေးအယူအဆဘက်ကနေကြည့်မယ်ဟဲ့ဆိုလို့ရှိရင်လည်းဟာဒီချင်းရာကြီးကြောင်ဖြစ်လာပြီ။ငါတို့တို့ကံကောင်းချင်းနဲ့တည်ဆောင်လာတာပဲ။ဒါတွေကြောင့်ငါတို့နိုင်ငံငါတို့တော်လန်ကြီးကြီးကအောင်တော့မှာဆိုတဲ့ယူဆခြင်းစရာပါ။ပျော်ရွှင်ခြင်းစရာပါ။ခင်ဗျားတို့ပျော်စရာရှိတာလဲပျော်လိုက်ပါ။ဒါပေမဲ့တော့ကာကနနလေးတော့ပြန်စဉ်းစားစေခြင်းနဲ့ကျွန်တော်စဉ်းစားတဲ့ပုံစံလေးပေါ့နော်။ကိုဘမောင်ရဲ့သုံးသပ်ပုံကိုဘမောင်ရဲ့စဉ်းစားပုံလေးကြတာမတူဘူးဆိုတာလေးကိုသေချာရှင်းပြပါစေ။အဲ့တော့ဒီသုံးချက်ကြောင့်ခင်ဗျားတို့ကတော်လန်ကြီးအောင်နေပြီ။ပြီးတော့ခင်ဗျားတို့တော်လန်ကြီးတို့အလှည့်ပြောင်းကြီးလည်းဖြစ်လာတော့မယ်။အဲ့လိုမျိုးဖြစ်လာအောင်လေဒီခင်ဗျားတို့ဘက်ကမီဒီယာတွေဖြစ်တဲ့ mainstream media ဆန္ဒကျွန်တော်ပြောတဲ့မီဒီယာတွေကလည်းခင်ဗျားတို့ဘက်ပါအောင်ဇောင်းပေးပြီးတော့ဆွေးနွေးနေရတယ်ကိုကျွန်တော်သွားတွေ့ရတယ်ဇောင်းပေးပြီးဆွေးနွေးနေတဲ့အပြင်ကိုထို့တူပေါ့နော်အဲကျွန်တော်အများအားပြောနေသလိုပေါ့ကျွန်တော်တို့လိုမျိုးအခုခင်ဗျားတို့ဒီ Facebook တို့ social media တို့ပေါ့အကောင်လုံးမှာမီဒီယာတွေပေါ်မှာကကျွန်တော်တို့လိုမျိုးအမြင်မတူတဲ့သူတွေအတွက်ဒါတော်တော်ကြီးကိုခက်ခဲခက်ခဲရက်တည်ရပါတယ်အဲ့တော့တော်လန်ရေးတာကဘယ်လိုခေါ်မလဲဆိုလို့ရှိရင်ဇက်ပွဲတစ်ခုဖြစ်မယ်ဟဲ့ဆိုလို့ရှိရင်ဒီ Facebook ဆို Facebook တို့ YouTube တို့ဒီ social media တွေဆိုတာမျိုးဟာဇက်စင်ကြီးပါစင်တင်လာပြီလေเนาะတော်လန်ရေးမှာအခုအလုံးလုံးနေကြတဲ့ဒီထောက်ပို့တွေ NUG တွေ
အနီးတွေဆက်ဆက်ရရပေါ့ဗျာခင်ဗျာတော်လိုင်းရက်ွက်ကြီးတကယ့်ရက်ွက်လို့ကျွန်တော်ပြောလိုက်ပါမယ်ဒီရက်ွက်သားတွေသာလျှင်ပြဇက်ကနေတဲ့ဇက်ပွဲတစ်ခုဆိုလို့ရှိရင် Facebook တို့ဘာလို့ဆိုတာမျိုးဟာခင်ဗျားတို့ရဲ့ဇက်စင်ကြီးပါပဲ Facebook ကစင်တင်ပြီးတော့ရက်တည်ပေးထားတဲ့ခင်ဗျားတို့ရဲ့ဒီပြောင်းတင်တဲ့မင်းသမီးတွေပေါ့အဲ့တော့တော်လိုင်းလောကသားတွေအများနဲ့ပြောနေသလိုလက်ခုပ်ဝိုင်းတီးတဲ့သူကတီးတယ်ကတဲ့သူကကတယ်အောင်နေပြီးပြောတဲ့သူကပြောတယ်အလူခံကောက်တဲ့သူကလည်းကောက်တယ်ဒါဒီဇက်ခုံကြီးတစ်ခုဒီဇက်ပွဲကြီးတစ်ခုလုံးကိုကမ္ဘာကထလုတ်ပေးထားတဲ့ဒီ Facebook ကြီးကတင်ပေးထားတာပေါ့ဗျာနော်အဲ့တော့အောင်နေအများနဲ့လည်းအောင်နေပါတယ် Facebook ပေါ်မှာ။ဘာကြောင့်လဲဆိုတော့ကျွန်တော်တို့လိုမျိုးအမြင်မတူတဲ့သူတွေကြတော့ဒါတိတ်ပြီးတော့ခက်ခဲရက်တည်ရပါတယ် Facebook ပေါ်မှာနော်။ဒါကတော့ကျွန်တော်တို့အားလုံးရဲ့ဒါခက်ခဲကိုကျွန်တော်ပြောပြတာပါ။ဟုတ်ပါပြီ။ဒီ Facebook ကနေကမ္ဘာကထသူတို့တင်ထားတဲ့မင်းသမီးတွေမင်းသားတွေကတော်လိုင်းအောင်နေပါပြီဆိုတာကိုလည်းဒါတိတ်လည်းမပြောချင်ဘူးဗျ။ဒါပေမဲ့တော်လိုင်းအောင်နေပါပြီဆိုတာကိုလည်းဒါအလုံးတိကျအတိုင်းပဲကြားနေကြရမှာ Facebook ပေါ်မှာအဲ့တော့သူတို့တင်ထားတဲ့မင်းသမီးမင်းသားတွေပါပဲဒီမင်းသမီးမင်းသားတွေအားပဲအချင်းချင်းပေါ်ကောင်တွေလှုပ်အောက်ဖဲတွေလှန်ပြီးတော့အခုဆိုလို့ရှိရင်ဘာတွေဖြစ်ကုန်လဲအခုဆိုလို့ရှိရင်တော်လိုင်းကအောင်လာအောင်နေတယ်အောက်ဖဲတွေလှန်ထပ်ဖဲတွေလှန်တဲ့တော်လိုင်းကလုံးဝကမောက်ကမနဲ့ကြာရှုံးနေပြီစိတ်ဓာတ်တွေလည်းကျနေပြီလူတွေအားလုံးဘာကြောင့်စိတ်ဓာတ်ကျလဲဆိုတော့တော်လိုင်းအောင်တော့မအောင်တော့မသူတို့ပြောခဲ့တာပေါ့နော်3လနဲ့အောင်တော့မ5လနဲ့အောင်တော့မ6လနဲ့အောင်တော့မတစ်နှစ်နဲ့အောင်တော့မတစ်နှစ်ခွဲနှစ်နှစ်ရှိနေဟိုမှာရွေးကောက်ပွဲနဲ့ပြည်သူအစိုးရတရပေါ်လာပြီးတော့မြန်မာနိုင်ငံကိုစစ်တပ်အစိုးရဒါဒီမိုကရေစီခြေကံဥပဒေနဲ့နေဆက်သွားတော့မယ်ဒါပေမဲ့တော့အခုချိန်ထိတော်လိုင်းရအောင်နေလို့မယ်ဒီတော်လိုင်းရလုံးဝအောင်တာတော့လုံးဝတပြားသားမှမရှိဘူးเนาะသူတို့ကအောင်နေတာပဲဒါပေမဲ့မအောင်နဲ့မဟုတ်အောင်ပါဒါပေမဲ့အခုသူတို့ရဲ့တော်လိုင်းကတစ်နှစ်ကြာလာတဲ့အထိမအောင်ဘာမှမထူးတဲ့ခါကျတော်လိုင်းကြီးပန်းနေကြပြီလို့တွေကပြောင်းလဲချက်ကြီးစွာနဲ့ကိုယ့်ရဲ့ငကကလေးမှချွတ်ပေးတာနဲ့ကိုယ်သားသမီးကို PDF လောက်ခိုင်းရတာနဲ့ကိုယ်ခြံလေးရောင်းပြီးတော့ထောက်ပံ့ရတာနဲ့ခါတဲ့ဒီနိုင်ငံသားတွေမှာဟိတ်ဆိုလို့ရှိရင်လည်းလုပ်သားတွေအကုန်လုံးကနိုင်ငံသားရောက်ပြည်ပရောက်တဲ့လုပ်သားတွေကချို့လဲစေသူစေတနာနဲ့သူဒါအလှူခံထည့်တာရှိတယ်တချို့လဲလူမှုဖိအားကြောင့်မထည့်ခြင်းမထည့်နေရတာရှိတယ်တချို့လဲအတင်းအကျပ်ဖိအားတွေကြောင့်ဒါ social punishment တွေပဲကြောက်လို့လူမှုဖိအားတွေပေါ့အနိုင်ကျင့်လို့မဖြစ်မနေထည့်ရရှိသူတို့ဒါမခေါ်မဆိုသူတို့လစာလေးတွေကနေပြီးတော့ထည့်ပေးထည့်ပေးထည့်ပေးနေကြတာเนาะလစာလေးတွေကထည့်ပေးထည့်ပေးနေကြတာဒါပေမဲ့တော့အဲ့အရာတွေအကုန်လုံးကနောက်ဆုံးဘာဖြစ်ကုန်လဲဆိုလို့ရှိရင်ကြာလာတဲ့ခါကျတော့လူတွေကအောင်မယ်လို့ထည့်တာအကြောင်းမဟုတ်ဘူးနှစ်နဲ့ချီပြီးကြာလာတဲ့ခါကျတော့တဖြည်းဖြည်းတော်လိုင်းကြီးကပန်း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 လာပြီတော်လိုင်းကြီးပန်းတယ်လို့ခေါ်တယ်အတော်လိုင်းပန်းနေတဲ့ဒေါ်လာကြီးကိုအခု2022မှာကျွန်တော်ဆန္ဒပြောတဲ့အချက်ကြီး3ချက်ဖြစ်တဲ့ UN ဥကြုံဘုံထွန်းကိစ္စနော်နောက်တစ်ခုက NDAA ဆိုတဲ့အမေရိကန်နိုင်ငံအမျိုးသားအုပ်ဒေအစ်စနောက်တစ်ခုကလုံခြုံရေးကောင်စီမှာချမှတ်ပေးလိုက်တဲ့ဒါမြန်မာနိုင်ငံရေးမြန်မာနိုင်ငံရေးလူခွင့်ရေးဆုံးဖြတ်ချက်ဒီဆုံးဖြတ်ချက်တွေကိုကြည်ကျင်းအားဖြင့်ねခုခင်ဗျားတို့လုံးဝစိတ်ဓာတ်တွေကျပြီးတော့စိတ်ဓာတ်အရန်ကျနေတဲ့ပြည်သူတွေကောပဲပြည်သူဆိုတဲ့ခင်ဗျားတို့ဒေါ်လာကြီးပြည်သူတွေဒေါ်လာကြီးရက်ွက်သားတွေအကုန်လုံးကအခုဆိုရင်ဟိုဘလို့ခေါင်းလို့ဆိုလို့ရှိရင်အဲ့ရနိုးထလာသူဖြစ်လာကြပြီ။ဟာငါတို့တော်လိုင်းရဒီနှုန်းပြဖြစ်လာပြီလားပေါ့။ခဏနေအောင်ခင်ဗျားတို့ဝမ်းတာလို့ရတယ်။ဒါပေမဲ့ကျွန်တော်တစ်ချက်ချင်းရှင်းပြပါမယ်။ပထမဆုံးအချက်နဲ့ရှင်းပြလို့ရှိရင်ဒီ UN ဥကြုံဘုံထွန်းကိစ္စပါဗျာနော်။ဒါကဘလို့ဖြစ်လဲဆိုလို့ရှိရင်ဒီလိုမျိုးအချင်းရ UN မှာဖြစ်နေတာပေါ့နော်။ UN ဒီ GN Commerce General Assembly ပေါ့။ထွေထွေညီလာခံကြီးမှာဒီပြဿနာကမြန်မာပြဿနာတစ်ခုရဲ့မဟုတ်ဘူးမြန်မာကတော့ဒါဥကြုံမထုံးပါဗျာကြုံမထုံးပါဟုတ်ပြီနော်နောက်တစ်ရက်ခုကအာဖဂန်နစ္စတန်လည်းဒီလိုပြဿနာမျိုးရှိတယ်လိဗျားလည်းဒီလိုပြဿနာမျိုးရှိတယ်ကိုယ်စားလှယ်တွေကိုအစိုးတင်သွင်းနေကြတာဟုတ်ဆိုတင်သွင်းတဲ့ခါကျကိုယ်စားလှယ်ဆိုတာမျိုးဟာတန် UN တန်တမန်ဆိုတာမျိုးဟာဟိုဘလိုခေါ်မလဲဆိုလို့ရှိရင် UN ကိုသွားတယ်ဆိုတာမျိုးအစိုးရကိုယ်စားလှယ်တရက်အနေနဲ့သွားတာပြည်သူလူထုအကျိုးစီးပွားတက်သွားတာမြန်မာနိုင်ငံရဲ့အာဏာသုံးရက်ကိုမြန်မာနိုင်ငံမဟုတ်ပါဘူးနိုင်ငံသားရဲ့အာဏာသုံးရက်ကိုကင်ဆယ်ထားတဲ့အစိုးရရဲ့ကိုယ်စားလှယ်တရက်နေနဲ့ပေါ့နော်သွားတာအဲ့တော့အစိုးရကိုယ်စားလှယ်တရက်နေနဲ့သွားမယ်ကိုယ်စားလှယ်တွေရှိတယ်တန်ကိုယ်စားလှယ်တွေဒါအတာလီဘန်လည်းသူ့ကိုယ်စားလှယ်ကိုလွှတ်တာပဲဟာလာနောက်တစ်ခုကလီဗျားကလည်းသူ့ကိုယ်စားလှယ်ကိုလွှတ်တယ်မြန်မာအစိုးရဖြစ်တဲ့ဒီ NASA ကလည်းသူ့ကိုယ်စားလှယ်ကိုလွှတ်တယ်ဘာကြောင့်လဲဆိုလို့ရှိရင် UN ဆိုတာမျိုးက Intergovernmental Organization လို့ခေါ်တယ်ကမ္ဘာအစိုးရမဟုတ်ဘူးကမ္ဘာအစိုးရတွေကြားထဲမှာပူပေါင်းဆောင်ရွက်မှုလို့ခေါ်တယ်။အဲ့တော့တန်တမန်တယောက်မှာတန်တမန်တယောက်ရဲ့အနောက်မှာကအာဏာသုံးရက်ကိုကယ်ကင်ဆွဲထားတဲ့အစိုးရရှိရမယ်။အဲ့အစိုးရရဲ့အောက်ကပြည်သူရှိရမယ်။
အဲ့တော့အဲ့လိုမှလည်းဒါကတန်တမာခန့်ပိုင်ွယ်ရှိတာဟုတ်ဒါပေမဲ့တခုရှိတာကဥကြုံမုံထုံးဆိုတာမျိုးဟာ NUG မပေါ်လာခင်ကတည်းကရှိခဲ့တာဟုတ်တယ်နော်ခင်ဗျားတို့အားလုံးသိလိမ့်မယ်တာလီဘန်ရဲ့တာလီဘန်အောင်ဖြစ်ပါတယ်အာဖဂန်နစ္စတန်ကဒီ UN တန်တမာဆိုတာလဲတာလီဘန်မထွက်ခင်တာလီဘန်မပေါ်လာခင်တည်းကတာလီဘန်ပရိုဂရမ်ဆိုမအောင်မြင်ခင်တည်းကပေါ့ရှိခဲ့တဲ့သူထို့တူပဲလီဗျာလီဗျာတန်တမာလီဗျာတန်တမာကလည်းအခုလိုမျိုးပြဿနာကြီးတွေရှိနေပေမဲ့လည်းအခုလက်ကြားမှာအခုနိုင်ငံရေးပြဿနာတွေလူမျိုးရေးပြဿနာတွေအများကြီးဖြစ်နေပါတယ်အဲ့တော့အိုက်ပတိုင်ငင်တွေရှိခဲ့အတွက်ကြောင့်မလို့ဒီတန်တမန်တွေကအချိန်ကုန်ရင်ပြန်ရပါတယ်နော်ပြန်ရပါတယ်အဲ့တော့ပြန်လို့လည်းမရတဲ့ခါကျတော့ခတ်နေပြီ UN ကဘယ်လိုလုပ်ရမလဲဆိုရှင်သူတို့ကိုပြန်ပို့လိုက်လို့ရှိရင်လည်းဒါကဟိုတန်တမန်ကိစ္စတန်တမန်ဆိုတာမျိုးသူ့ရဲ့ဒါလုပ်ငန်းဆောင်တာပြီးလို့ရှိရင်သူ့နိုင်ငံသူပြန်ရတာဟုတ်ပြန်တဲ့ခါကျတော့ရှင်အဲ့လိုလိုမျိုးပြန်လိုက်လို့ရှိရင်လည်းသူကဟိုဘလိုခေါ်မယ်ဆိုလို့ရှိရင်ခချင်းနေခက်ခဲနဲ့ကြုံတွေ့နိုင်ရကြုံတွေ့ရနိုင်တယ်အေးဆက်ထားမယ်ကြံမှန်ပြန်ပြန်တော့လေသူ့ကိုဆက်လက်ခန့်ထားရေးပေါ့ဒါတန်တမန်အနေနဲ့မြန်မာနိုင်ငံကိုစားပြုတန်တမန်အနေနဲ့ဆက်ခန့်မယ်နောက်ပြီးတော့အာဖဂန်ရဲ့တန်တမန်အနေနဲ့ဆက်ခန့်မယ်ပြီးလို့ရှိရင်ဟိုနောက်တစ်ဖွဲ့ဖြစ်တဲ့လီဗျာတန်တမန်နဲ့ဆက်ခန့်မယ်ဆိုတော့ဆက်ခန့်လို့ရတယ်မရဘူးမဟုတ်ဘူးအတိမတ်ပြလိုက်လို့လည်းရတယ်ဒါပေမဲ့အတိမတ်ပြပြီးတော့ဒီလူတွေကဘာလုပ်မှလဲဘာကြောင့်သူတို့နောက်မှာကသူတို့အစိုးရဆိုတာကမရှိတော့ဘူးသူတို့အစိုးရမှမရှိတာအဲ့တော့သူတို့ကိုဘလို့ဖြစ်သွားလဲဆိုလို့ရှိရင်မြမအုပ်ခေါင်းလုံးဖြစ်သွားတယ်ဗမာမှာထားလို့မရတဲ့ပုံစံနဲ့ဖြစ်သွားပြန်ပို့လို့လည်းမရ UN မှာထားလို့လည်းမရအတွက်ကြောင့်မလို့ဒီကိစ္စဒီချင်းရအောင်ဒီလိုလေးပဲရှိပါစေဆိုပြီးလူသားချင်းစာနာထောက်ထားမှုအနေနဲ့ထားတယ်လို့ပဲကျွန်တော်ကတော့သုံးသပ်ချင်တယ်နော်ကျွန်တော်ကဒီလိုပဲသုံးသပ်တယ်ပေါ့နော်အဲ့တော့ဒီချင်းရအောင်ကြည့်ချင်းအဖြစ်ဥဆောင်မောထုံးကိုလက်ခံလိုက်ချင်းကတော်လန်ရွတ်တ်ဘာချိုးရှိသွားတယ်လဲဟိုမှာသူနေပြီးသူလာစားဆက်ရနေတာပဲရှိတယ်။သူကလာစားပေးမလဲအစိုးရလာစားပေးရမှာ။ဟုတ်တယ်နော်။အဲ့တော့ကျွန်းနိုင်ငံမှာဖြစ်နေတဲ့လိုမျိုးပဲလီဗျားနိုင်ငံမှာလည်းဒီပြဿနာကြီးဖြစ်နေ။လီဗျားနိုင်ငံမှာဆိုလို့ရှိရင်အခုဆိုရင်ခင်ဗျားတို့အရင်ကဂဒါဖီကဒီအာနာရှင်ကြီးကစိုးလို့နဲ့စိုးလို့နဲ့ဆိုပြီးတော့အာနာရှင်ကိုဝိုင်းဖြုတ်ချလိုက်ကြတယ်။ဒေါ်လာရင်းကြီးနဲ့ပေါ့ဗျာ။ဒေါ်လာရင်း။အဲ့ဒီဒေါ်လာရင်းနဲ့ဖြုတ်ချလိုက်ချိန်မှာလီဗျားအစိုးရကဂဒါဖီကတော့ပြုတ်ကျသွားပါတယ်။ဒါပေမဲ့အခုချိန်ဒီလီဗျားနိုင်ငံဘလို့မှညှိနှိုင်းလို့မရအောင်သူရဲ့ဒီ ethnic group တွေဖြစ်တဲ့ဒီလူမျိုးစုတွေကအုပ်ချုပ်ခြင်းလို့အုပ်ချုပ်မြန်မာနိုင်ငံတွေမှာလည်းအစိုးရ2ရက်ရှိနေအစိုးရ2ဖွဲ့ရှိနေပြီအဲ့ဒီအစိုးရ2ဖွဲ့ကမှဒီဟိုဘက်ကိုထောက်ခံတဲ့အစိုးရကလည်းရှိသလိုပြည်သူကလည်းရှိသူဒီဘက်ကိုထောက်ခံတဲ့ပြည်သူကလည်းရှိတယ်အဲ့တော့အဲ့ပြည်သူနှစ်ခုကြားထဲမှာလည်းပြဿနာအများကြီးဖြစ်ကြတယ်အစိုးရ2ဖွဲ့ကြားမှာတစ်ဖွဲ့ကိုတစ်ဖွဲ့အတိအမှန်မပြုတ်ချင်ဘူးအဲ့တော့လီဗျားနိုင်ငံမှာဖြစ်နေတဲ့လိုမျိုးမြန်မာပြည်မှာလည်းအခုကဟိုဘလိုခေါ်မလဲအစိုးရနှစ်ရပုံစံမျိုးသွားဖြစ်နေတယ်ဗောဟလား NUG နဲ့ NASA ကဆိုတော့အဲ့တော့ NUG ကိုအတိမတ်ပြရမလား NASA ကိုအတိမတ်ပြရမလားလီဗျားကတော့တော်သေးတယ်ဘာကြောင့်လဲဆိုတော့အစိုးရနှစ်ရလုံးကပြည်တွင်းမှာပဲရှိနေတဲ့အတွက်ကြောင့်မလို့ဒါတော့မှအဲ့နှစ်ရကိုထောက်ခံတဲ့ဒီအဲ့အစိုးရနှစ်ရကိုထောက်ခံတဲ့ပြည်သူတွေကထဲမှာတိုက်ခိုက်နေတဲ့ခါကျတော့အဲ့ဒီကိစ္စကလည်းဖြစ်ချင်းသလိုဖြစ်နေတာအဲ့တော့လီဗျားတာမတ်ကိစ္စမှာလည်းဒီလိုပဲပြဿနာဖြစ်နေတယ်ဟုတ်ပြီအာဖဂန်ကတော့ပြောင်းအားလုံးသိတဲ့အတိုင်းပဲတာလီဘန်ကပြန်ပြီးတော့ control ပြန်လုပ်လာတဲ့ခါကျတော့အရင်တည်းကရှိနေတဲ့တန်တမန်ကနေရာမှာသူတို့တန်တမန်လွတ်တဲ့ခါမှာဒီတန်တမန်မှလည်းဒါ UN မှာခေါင်းချောက်စရာဖြစ်နေတာအကျုံမိုးထွန်းရဲ့ကိစ္စလည်းဒီလိုပဲကျုံမိုးထွန်းကဟုတ်အရင်တည်းက NLD အစိုးရခန့်အပ်ထားတဲ့တန်တမန်ဖြစ်တယ်အခု NASA ကတတ်တာအချိန်မှာတော့ NASA ကသူ့ရဲ့တန်တမန်ကိုပို့မယ်ဆိုတဲ့ခါကျတော့အဲ့ဒီအချိန်မှာလည်းဒါမျိုးတွေပြဿနာဖြစ်နေတယ်အဲ့တော့ UN မှာဖြစ်နေတဲ့ဒီကိစ္စ၃ရက်လုံးကခင်ဗျားတို့ဒေါ်လာရင်းနဲ့ပါဆိုင်တယ်လေကြောင်မိကျနာကခင်ဗျားတို့ NUG နဲ့ဘာဆိုင်တယ်လဲဘာမှမဆိုင်ဘူးအဲ့ဒါကိုခင်ဗျားတို့ကဒီ UN ကြုံမုန်းထုံးကိစ္စနဲ့ပတ်သက်ပြီးတော့ခင်ဗျားတို့ရဲ့ဒေါ်လာရေးကြီးအောင်ရည်တင်အောင်ရအောင်လဲအမှန်တကယ်ကခင်ဗျားတို့ဒေါ်လာရေးမတိုင်ခင်တည်းကရှိခဲ့တဲ့တန်တမာတွေဖြစ်တယ်လို့ခင်ဗျားတို့ဒေါ်လာရေးရှိနေတဲ့အချိန်မှလည်းရှိတယ်နော်အဲ့တော့ဒါနဲ့ပတ်သက်ပြီးတော့ခင်ဗျားတို့အရင်ကြီးရင်ခုံမရင်ခုံမသိဘူးဘောနော်ဘာကြောင့်လဲဆိုလို့ရှိရင်ခင်ဗျားတို့ဒေါ်လာရေးပန်းနေရတယ်သိတယ်ခင်ဗျားတို့ဒေါ်လာရေးစိတ်တက်ကြနေရတယ်သိတယ်ဒါတွေကိုလည်းမျိုးထိုးပြပြီးတော့တော်လန်အောင်နေတဲ့အောင်ရောင်းနဲ့ခင်ဗျားတို့အိတ်ကတ်ထဲကဘယ်လိုခေါ်မလဲဆိုလို့ရှိရင်လူခန့်နေအရန်နေကောက်နေမှာလဲအရန်ကိုစိုးရိမ်ပါလေနော်ဒါကတော့တစ်ချက်ကျွန်တော်ရှင်းပြပြီးသွားပြီနောက်တစ်ချက်အနေနဲ့ကျွန်တော်ထပ်ရှင်းပြရမယ်ဆိုလို့ရှိရင်ကုလသမဂ္ဂ UNSC မှာလူညုံရေးကောင်စီမှာပါမနော်ခင်ဗျားအားလုံးသိတဲ့အတိုင်းပဲဗီဒီယိုအာနာဂိုင်းဝင်ရှိတဲ့နိုင်ငံက၄နိုင်ငံ၅နိုင်ငံလောက်ရှိတယ်အားလုံးပေါ့အဲ့တော့ဒီနိုင်ငံတွေနဲ့ဖွဲ့စည်းထား UNSC ဆိုတာမျိုးတော့ကုလသမဂ္ဂရဲ့ပြောရမယ်ဆိုအထွတ်ထိပ်နေရာလို့ခေါ်လို့ရတယ်ဒီလိုနေရာမျိုးမှာမြမအရေးကိုသုံးဘယ်လိုမလဲဆိုဆုံးဖြတ်ချက်ချနိုင်ခဲ့တယ်ဆိုတဲ့ခါကျတော့အဲ့ဒါနဲ့ပတ်သက်ပြီးတော့ခင်ဗျားတို့တော်လိုင်းရက်ွက်သားတွေတော်လိုင်းမီဒီယာရက်ွက်သားတွေကတော့သူတို့ရဲ့စိတ်တက်ကြနေတဲ့
တော်လိုင်းရက်ကွက်သားတွေကိုအားပေးတယ်အားပေးခြင်းနဲ့စိတ်နဲ့သူတို့ဘက်ကိုဘယ်လိုမှဖြစ်သည်မအရာအလုံးတော်လိုင်းရက်အတွက်ဆိုပြီးတော့ကောင်းကျိုးတွေကိုတည်ဆောင်လာသလိုလိုသူတော်လိုင်းအောင်နေတဲ့အောင်အောင်နဲ့ခင်ဗျားတို့ကိုစိတ်သက်တွေမကြအောင်လို့ခင်ဗျားတို့ကိုပြောပြနေတယ်ဟုတ်လားအဲ့တော့ကျွန်တော်တို့ကဒါဒီနေရာမှာထပ်ကြည့်ရမယ်ဟဲ့ဆိုလို့ရှိရင်ဘာဆိုင်လဲခင်ဗျားတို့နဲ့နောက်တစ်ခုကအဲ့ဒီမှာဆုံးဖြတ်ချက်ချတဲ့UNSC ပါပါเนาะကုလသမဂ္ဂလုံခြုံရေးကောင်စီမှာဆုံးဖြတ်ချက်ချတဲ့အခါမှာတော့အဖွဲ့ဝင်နိုင်ငံတွေအကုန်လုံးကအတိမတ်ဘယ်လိုကောင်းမလို့ရှိရင်သဘောတူညီခဲ့တယ်မြန်မာအရေးနဲ့ပတ်သက်ပြီးတော့သဘောတူညီခဲ့တယ်ဒါပေမဲ့မြန်မာကိုထက်ထဲဝင်ထောက်ခံနေတဲ့တရုတ်ရုရှားအိန္ဒိယကဂျာနီပေါ့မဲမပေးဘဲနဲ့ရပ်တည်ခဲ့တယ်ဆိုတဲ့အခါကျအဲ့ဒါကိုကြည်ချင်းအဖြစ်မီဒီယာတွေမှာဘယ်လိုမျိုးပြောနေကြသလဲဆိုလို့ရှိရင် NASA ကရှိရှောက်ပြီးတန်တမန်ကြီးကပို့ပြီးအထီးကျန်သွားမယ်ပေါ့သူ့ကိုအမြဲတမ်းကူညီထောက်ပံ့နေတဲ့ဒီနိုင်ငံကြီးသုံးနိုင်ငံကတော့မှအခုချိန်မှာလုံးဝဗီဒီယိုအာဏာကိုဝင်မသုံးမဲနဲ့လွတ်ပေးလိုက်တဲ့ဆိုတဲ့ခါကျတော့မြန်မာနိုင်ငံကဖြစ်ပျက်နေတာနဲ့ပတ်သက်ပြီးတော့ကြာလာလို့ရှိရင်တရုတ်ရုရှားကလည်းနာဆာကကိုဆုံးလွတ်လာရမယ်ပါမယ်ပေါ့နော်အဲ့လိုမျိုးအမျိုးမျိုးဝေဖန်ပြီးပြောနေတယ်နောက်တစ်ခုကအမျိုးမျိုးပေါ့သူတို့ကဒေါ်လာရင်းကိုဈောင်းပေးပြီးသူတို့ဖြစ်ချင်တိုင်းထိုင်ပြောနေတာပုံများနေတယ်အဲ့တော့ဒါနဲ့ပတ်သက်ပြီးတရားစဉ်းစားကြည့်ပါအဲ့ဒီ UNSC မှာ UNSC ဆိုတဲ့အဲ့ဒီကမ္ဘာကုလသမဂ္ဂလုံခြုံရေးကောင်စီမှာမြန်မာအရေးဆုံးဖြတ်ချက်ချခဲ့တယ်ဆုံးဖြတ်ချက်တွေကိုခင်ဗျားတို့တစ်ချက်ချင်းကြီးပြန်ကြည့်လိုက်ပါအဲ့တစ်ချက်ချင်းကြီးကိုပြန်ကြည့်လိုက်ပါအဲ့ဒါတွေအကုန်လုံးမှာတရုတ်နဲ့ရုရှားကဒီအကြောင်းတွေကိုကြားနေတာသူတို့နားပူတာလည်းဖြစ်နိုင်တယ်။ဘာကြောင့်လဲဆိုရင်ဒီကိစ္စတွေပဲတောင်းဆိုချက်တွေကြည့်လိုက် UNSC ကတောင်းဆိုချက်တွေပေါ့ကုလသမဂ္ဂလုံခြုံရေးကောင်စီကမြန်မာအရေးနဲ့ပတ်သက်ပြီးတော့ NASA ကပုံမှာတောင်းဆိုချက်ကဘယ်တောင်းဆိုချက်တွေနဲ့သွားတူညီနေတယ်လဲဆိုလို့ရှင် EU European Union ကလည်းတောင်းဆိုချက်ကလည်းဒီအချက်တွေပဲတောင်းဆိုတာ 5P consensus ဆိုတဲ့ဒါကျွန်တော်တို့ဒီ ASEAN ကတောင်းဆိုထားတဲ့အချက်၅ချက်ကိုပဲပြန်တောင်းဆိုထားတာပဲနောက်တစ်ခုကဒီဘယ်လိုခေါ်မလဲဆိုလို့ရှင်နိုင်ငံရေးအကျဉ်းသားတွေလုပ်ပေးဖို့ဒါကလည်းဘယ်လိုခေါ်မလဲဆိုတော့အရင်ကတောင်းဆိုပြီးသားအရာတွေပဲဒီဟာတွေကိုပဲမုံလုံးစက်ကိုကတ်ပြီးတော့ပြန်ပြီးတောင်းဆိုထားတဲ့အတွက်ကြောင့်မို့လို့ရိုးနေပြီကုလသမဂ္ဂလည်းဒီတောင်းဆိုချက်ကုလသမဂ္ဂအောင်ဖြစ်ပါတယ် European Union ကလည်းပဲတောင်းဆိုချက်ပဲတောင်းဆိုတယ်ဒါပဲတောင်းဆိုတယ် American ကလည်းပါပဲတောင်းဆိုတယ်ဒါပဲတောင်းဆိုခဲ့တာနောက်တစ်ခုကဒီ ASEAN ကလည်းပါပဲတောင်းဆိုတယ်ဒါပဲတောင်းဆိုချက်တာနော်ဒီတောင်းဆိုချက်တွေကိုတောင်းဆိုခဲ့တာအဲ့တော့အခုလုံခြုံရေးကောင်စီမှကအလုံးမရှိအလုံးရှာပြီးတော့ဒီတောင်းဆိုချက်ပဲပြန်တောင်းဆိုမယ်ဟာဘို့ဒီတောင်းဆိုချက်ပဲပြန်တောင်းဆိုတာဘာထူဘာမှမထူတဲ့ဆုံးဖြတ်ချက်တွေချခဲ့တာကိုများခမောက်တော်လိုက်တာအောင်းနေတာလားကျွန်တော်တို့တရားပြန်စဉ်းစားတော့ဒီတောင်းဆိုချက်ကဗြိတိန်ကနေပြီးတော့ဗြိတိန်တန်မတ်ကနေပြီးတော့နော်အင်္ဂလန်တန်မတ်ပေါ့သူကနေပြီးတော့ကျွန်တော်တို့ကမ္ဘာကထားလုပ်ပြီးဒီဥပဒေကိုရေးဆွဲပြီးတော့လုံခြုံရေးကောင်စီမှာဆုံးဖြတ်ချက်ချတယ်ဒီဆုံးဖြတ်ချက်ချတဲ့ဟာကလည်းအရင်ကတည်းကတောင်းဆိုပြီးသားအရာတွေဖြစ်တဲ့အတွက်ကြောင့်မို့လို့တရုတ်တို့ရုရှားတို့ကလည်းမဲမပေးဘဲနဲ့ဒါဘယ်လို comment ဆို abstain လုပ်ထားတယ်ပေါ့တော်တော်ထုတ်ဖို့မပြောဆိုဘူးသူတို့ဆိုလိုချင်တာကတော့ UNSC ကုလသမဂ္ဂလုံခြုံရေးကောင်စီဆိုတာမျိုးဟာကမ္ဘာငြိမ်းချမ်းရေးဟိုကာကွယ်စောင့်ရှောက်ဖို့မြန်မာပြည်မှာဖြစ်နေတဲ့ကိစ္စကပြည်တွင်းရေးကိစ္စဖြစ်တယ်ပြည်တွင်းရေးကိစ္စဖြစ်တဲ့ပြင်ကို regional ဖြစ်တဲ့ ASEAN မှာတော့မှသူတို့ကဘာပြဿနာမှမရှိဘူး ASEAN regional ပြဿနာတော့မှဘာမှမဖြစ်နိုင်တဲ့အတွက်ကြောင့်မလို့ကမ္ဘာငြိမ်းချမ်းရေးကိုလုံခြုံရေးနဲ့ကမ္ဘာလုံခြုံရေးကောင်စီမှာဆွေးနွေးရလောက်အောင်ဒါကလုံးမရှိအလုရှာချင်းဆိုလိုပဲတရုတ်ကလည်းထိန်လိုက်မယ်เนาะအဲ့တော့တရားစဉ်းစားနော်အဲ့နောက်ထပ်ဒါကတော့နောက်တစ်ဖက်ကပြန်ကြည့်ဒီတောင်းဆိုချက်တွေကိုပဲသူတို့ကပြန်တောင်းဆိုတာလူသားမျိုးနွယ်စုဆိုင်ရာဒါဘယ်လိုခေါ်မလဲဆိုတော့ crimes against humanity ပေါ့ humanity ဆိုတဲ့ဒီလူသားမျိုးနွယ်စုတွေကိုကျူးလွန်တဲ့ပြဿနာမျိုးတွေရှိတယ်ဆိုတော့ UNSC မှာဒါကုလသမဂ္ဂလုံခြုံရေးကောင်စီမှာဆွေးနွေးခွင့်ရှိပါတယ်ဆွေးနွေးခွင့်ရှိတဲ့ကြောင့်မို့လို့ဒါကဒီဆွေးနွေးချက်ကိုလက်ခံပြီးဆွေးနွေးရမှာဖြစ်တယ်မြန်မာပြည်မှာခုလူသားမျိုးနွယ်စုပေါ်မှာဖောက်ပြန်ကျူးလွန်နေတဲ့အရာကျွန်တော်တို့မတွေ့ပါဘူး။ဘာကြောင့်လဲဆိုရင်ဒါကပြည်တွင်းစစ်ဆိုတာကိုဘသူကစပြီးကြီးညာခဲ့တယ်လို့ဆိုရှင် NUG ကစပြီးဒီဒီဆိုပြီးကြီးညာတယ်ဒီဒီခုခံစစ်တွေတိုက်စစ်တွေကြီးညာတယ်ဒါအဲ့တော့စစ်ဆိုရယ်ပြည်တွင်းစစ်တစ်ခုမှာဒါတွေကဘာမှပြောလို့မရဘူး။အဲ့ဒါဒီကျွန်တော်တို့နောက်တကားရေးနဲ့ကိစ္စနဲ့ပတ်သက်ပြီးတော့အစိုးရကကြိုက်တွေ့နေရလဲအားလုံးနိုင်ငံတကာချပြထားတဲ့အတွက်ကြောင့်မို့လို့အဲ့တော့ကုလသမဂ္ဂလုံခြုံရေးကောင်စီမှာဆွေးနွေးခဲ့သမျှအရာတွေအားလုံးကဂျာအေးတုမေရိုက်ဒီကိစ္စကိုပဲပြန်ပြီးတော့တခုပဲထူလာပါလေဒေါအောင်ဆန်းစုကြည်အပါဝင်နိုင်ငံရေးအကျဉ်းသားတွေလှုပ်ပေးဖို့ဆိုတဲ့ဒ
တောင်ဆန်းစုကြည်နာမည်လေးတစ်လုံးထပ်တိုးလာတာကလည်းလို့ကျန်တာဘာလို့ဘာမှအထွေထူးမရှိတဲ့အတွက်ကြောင့်မလို့တရုတ်နဲ့ရုရှားကလည်းဒီဟာတွေပဲတောင်းဆိုနေတဲ့ဒီအဖွဲ့အစည်းတွေကိုဘာမှဝင်မပြောဘဲနဲ့သူတို့ရဲ့ဒီဘလော့ကောမက်ဆိုသဘောထားမဲမပေးဘဲနဲ့ကြားနေခဲ့ကြတယ်လို့ပဲကျွန်တော်တို့ကထင်တယ်အဲ့တော့အဲ့ဒါကိုကြည့်ချင်းအပြင်နောက်ခင်ဗျားတို့ဘက်ကမီဒီယာတွေကဘာပြောလို့ဆိုရှင်ခုဗာလဲမြန်မာပြည်ဟာမြန်မာအစိုးရမြန်မာနစကကြီးကတန်တမန်ကြီးကပို့ပြီးထိချန်လာတော့မယ်ရှေ့ချောက်ပို့ပြီးတော့ဒါဘလော့ကောမက်ဆိုလို့ရှင်PR တွေအများကြီးကြုံလာရမယ်ဆိုတဲ့ခါကျတော့ PR ပြောနေတယ်။ဘာ PR မျိုးပြအစိုးဆုံး PR ဆိုတော့ဘာပဲရှိမယ်ဆိုလို့ရှိရင်မြန်မာပြည်ကိုငြိမ်းငြိမ်းထိန်းထိန်းတက်တယ်လွတ်ချင်လွတ်မယ်။ R2B လွတ်ချင်လွတ်မယ်ပေါ့နော်။ဟုတ်ပလား။အဲ့ဒါတွေပဲလွတ်ချင်လွတ်မယ်ပေါ့နော်။ဒါ UNSC ကနေပြီးတော့ဒါပေမဲ့အဲ့လိုမျိုးလုပ်မယ်ဟဲ့ဆိုလို့ရှိရင်ခင်ဗျားတို့တရုတ်ကလည်းလက်ခံမှာမဟုတ်တလို့ရုရှားကလည်းလက်ခံမှာမဟုတ်ဘူး။အဲ့ဒီဆုံးဖြတ်ချက်တွေတာပါလာဘာမှလက်ခံမှာမဟုတ်ဘူး။လက်မခံတဲ့အပြင်ကိုမြန်မာထက်အခြေအနေဆိုးတဲ့နိုင်ငံကြီးပြဿနာတွေကကမ္ဘာမှာအများကြီးပဲမြန်မာကကမ္ဘာအခြေအနေဒုက္ခတွေထဲကတစ်ချက်လေးပဲပါလာเนาะဟိုအချိန်ပိုင်းတစ်ပိုင်းလောက်ပဲသူတို့ဆွေးနွေးလို့ရတာပြောချင်တာကမြန်မာပြည်ကိုငြိမ်းငြိမ်းထိန်းသိမ်းတက်လွတ်မယ်ဟေ့ဆိုရှင်မြန်မာပြည်ထက်အရေးကြီးတဲ့နိုင်ငံတွေယူကရိန်းကိုလွတ်မှာပေါ့ဟုတ်တယ်မလားယူကရိန်းကိုလွတ်လို့ရတယ်နောက်ထပ်ဒီအာဖဂန်ကိုလွတ်ကြမှာပေါ့အာဖဂန်ကိုလွတ်တဲ့ပြင်ကိုနောက်ထပ်ဒီမှာကျွန်တော်ဆောင်းပြောလီဗျားတွေဘာလို့လွတ်အောင်မယ်အီရန်ကိုလွတ်အောင်မယ်အော်ကဲလွတ်မယ်ဟဲ့ဆိုလို့ရှိရင်အခုနောက်ထပ်ငြိမ်းချမ်းထိန်းသိမ်းဖို့အတွက်ဒီမြောက်ကိုရီးယားကိုလွှတ်ကြမယ်မြန်မာထက်အရေးကြီးတဲ့နေရာတွေအများကြီးရှိတယ်ဘာမှဖြစ်လာစရာကိစ္စအကြောင်းမရှိဘူးအဲ့တော့တော်လန်ရင်းအနေနဲ့ဘာတော်လန်ရင်းအတွက်ဘာအကျိုးရှိသွားလဲဆိုတော့ဘာဆိုဘာမှအကျိုးရှိသွားဘူးနောက်တစ်ခုက UN Intergovernmental Organization ဖြစ်တဲ့တကြောင်မလို့အစိုးရတရက်ကသူ့မှာရှိတဲ့အခြေခံဥပဒေနဲ့သူ့ရက်တီခွဲရှိတယ်ထို့အတူပဲကမ္ဘာအဆင့်38 38လောက်မှာရှိနေစစ်တပ်ကြီးကိုပိုင်ဆိုင်ထားတဲ့နိုင်ငံကိုဘယ်နိုင်ငံကမှလက်နက်အောင်လာမတွေ့ရဘူး UN ဆိုလည်းလာတွေ့ရမှာမဟုတ်ဘူးအဲ့တော့ဘာလို့ဘာမှဖြစ်လာမှာမဟုတ်တဲ့အရာတွေကိုဟိုဘယ်လိုခေါ်မလဲဆိုလို့ရှိရင်ဇာချဲ့ပြီးတော့ဒီကောင်တော်လိုင်းကြီးလောကကြီးတော်လိုင်းကြီးရက်ွက်ကြီးတစ်ခုလုံးကနိုးကြလာတယ်ဆိုတော့တရားစင်းစားပါဒါဆိုတာဒါကခမောက်တော်လိုင်းကြီးနဲ့လည်းဘာမှမဆိုင်ဘူးလို့ဒီတောင်းဆိုချက်တွေ UN ကတောင်းဆိုတဲ့တောင်းဆိုချက်တွေကလည်းကြာဧတုမေရိုက်တောင်းဆိုချက်တွေဖြစ်တဲ့အတွက်ကြောင့်ဘာလို့ဘာမှမထူလာဘူးနာမည်လေးတစ်ခုပို့တိုးလာတာပဲကျွန်တော်သွားတွေ့ပါတယ်ဒေါအောင်ဆန်းစုကြည်ဆိုတဲ့နာမည်လေးတစ်လုံးတိုးလာတယ်ကြံလာတော့ဘာမှမရှိဘူးဟုတ်ပြီနော်အဲ့တော့မောက်တော်လိုင်းအတွက်ဘာထူသွားတယ်လဲဒီ၃ချက်လုံးခု2022ကုန်ပိုင်းမှာဖြစ်လာခဲ့တဲ့၃ချက်ကဒီ၃ချက်ပေါ်မှာခြေခံပြီးတော့ခင်ဗျားတို့တော်လိုင်းအောင်တရားဟုတ်ပြီနောက်ဆုံးတစ်ချက်ကိုကျွန်တော်ထပ်သိရှင်းပြမယ် NDAA NDAA ဆိုတာမျိုးဟာကျွန်တော်ရဲ့ post ကိုမှကျွန်တော်ရေးထားပါတယ် NDA ဆိုတာအမျိုးသားလုံခြုံရေးအုပ်ပေးပေါ့နော်အမျိုးသားလုံခြုံရေးဆိုတော့အမျိုးသားအကျိုးစီးပွားကိုကာကွယ်ဖို့မှာအမေရိကန်မှာတာဝန်ရှိတယ်အမျိုးသားအကျိုးစီးပွားအဲ့တော့အဲ့လိုအမျိုးသားအကျိုးစီးပွားတဲ့ဆိုတော့ငွေကြေးတွေဘီလီယံနဲ့ချီပြီးတော့ဘီလီယံပေါင်းများစွာပေါ့နော်အဲ့အဆန်တွေကိုဒီနိုင်ငံတွေကိုထောက်ပံ့တော့မယ်ပေါ့ဒူဘိတွေးနဲ့မတွေးလိုက်ပါဘယ်နိုင်ငံတွေလဲဆိုလို့ရှိရင် Ukraine ပါတယ် Taiwan ပါတယ်အခုဆိုရင်မြန်မာဆိုလို့ရှိရင်မြန်မာအတိုက်ခံနေအကုန်ပါတယ်မြန်မာအတိုက်ခံဒေါ်လာရင်းရွက်ပါတယ်ဟောဗျာနော်ထို့သူပဲဒါပဲလားဆိုတော့မဟုတ်သေးဘူးနောက်တဲ့အရှိလေပိုင်းမှာရှိနေတဲ့ American Alliance တွေရှိတယ်ဒီလက်နက်ကင်တပ်ဖွဲ့တွေကိုထောက်ပံ့มาလည်းရှိသေးတယ်အဲ့တော့အဲ့ဒါတွေအကုန်လုံးကိုထောက်ပံ့มาဒါတွေအကုန်လုံးထောက်ပံ့มาဆိုတဲ့ခါကျတော့နောက်တေချာစဉ်းစားရမှာက NDAA ဆိုတာမျိုးက NDAA အတွက်ဖယ်ထားတဲ့ American လုံခြုံရေး budget ဆိုတာမျိုးကအဲ့ဒီငွေတွေကိုနော် American ကပြောတဲ့ပတ်စံတွေ you're in ဆိုပြီးတော့ไทม์มันကိုပေးလိုက်တာမဟုတ်ဘူးယော့အင်ဆိုပြီးတော့ယူကရိန်းကိုပေးလိုက်တာမဟုတ်ဘူးယော့အင်ဆိုပြီးခင်ဗျားတို့ energy ကိုလာပေးလိုက်မှာဒီဒေါ်လာရက်ွက်ကြီးကိုပေးလိုက်မှာမဟုတ်ဘူးအဲ့ဒါတွေကအမှန်တကယ်ကအမေရိကန်စီးပွားရေးကိုလှုပ်နှိုးလာအောင်အမေရိကန်နိုင်ငံမှာစီးပွားရေးပြန်လည်ထူထောင်လာအောင်လက်နက်ဈေးကွက်ကြီးပြန်လည်ပြီးတော့ဘယ်ကောမဆိုဥမော့လာအောင်လုပ်တဲ့ဒါလုပ်ရအမေရိကန်ရဲ့ဒါဘယ်လိုခေါ်မလဲဆိုရှင်စီးပွားရေးအတွက်ပေါ့နော်အမေရိကန်စီးပွားရေးသူ့အကျိုးစီးပွားအတွက်သူကအလုပ်လုပ်တဲ့နိုင်ငံသူ့အကျိုးစီးပွားအတွက်ဒီကိစ္စတွေကိုဖော်ဆောင်တာဖြစ်တယ်ဒီပတ်စံတွေချပေးတာဥပမာဖြစ်ခင်ဗျားတို့ကိုကူညီပါမယ်ဆိုတော့10ဘီလီယံလို့နော်တန်800လို့အမေရိကန်ဒေါ်လာတန်6000 9000ပေါ့ဗျာနော်ဘီလီယံနဲ့ချီတဲ့ပတ်စံတွေပေါ့အဲ့ဒီဘီလီယံနဲ့ချီတဲ့ပတ်စံတွေကိုခင်ဗျားတို့ပေးမှာမဟုတ်ဘူးသူကမှန်တကယ်ပေးမှာကသူ့နိုင်ငံမှာရှိနေ contractor တွေ contractor တွေဆိုတာမျိုးဥပမာဖြစ်လက်နက်ထုတ်လုပ်တဲ့စက်ယုံကြီးတွေအဲ့ဒီလက်နက်ထုတ်တဲ့စက်ယုံကြီးတွေကိုအဲ့ဒီလည်းအဲ့ဒီငွေတွေကိုပေးလိုက်မှာပေးတဲ့ခါကျအဲ့ဒါနဲ့ထပ်လို့ဆိုရေခုနေကနေပြီးတော့လက်နက်တွေထုတ်ကြမယ်လက်နက်တွေအထောက်ပံ့ပစ္စည်းတွေပေါ့ဗျာနော်ဒီ material တွေထုတ်ကြမယ်အ
ဟုတ်လားအဲ့ဒီ component တွေအစားပေါ့အကုန်လုံးပေါ့ဒီ weapon တွေထောက်ကြမယ်ထောက်တဲ့အခါမှာအဲ့ဒါတွေအားလုံးကိုမှပေးမယ်ဆိုတဲ့အခါကျတော့အဲ့ဒီပတ်စံကအရင်ဆုံးရောက်မှာက American လက်နက်လုပ်ငန်းရှင်တွေစီကိုရောက်မယ်နော်နောက်တစ်ခုကအဲ့ဒီစီးရေးဆိုင်ရာအဖွဲ့တွေကိုရောက်မယ်ရောက်တဲ့အဲ့ဒီပတ်စံတွေကအဲ့ဒီသူတွေခွဲယူကြမှာခွဲယူပြီးတော့သူတို့လက်နက်စေယုံတွေကအလုံးလုံးတဲ့ခါကျတော့အဲ့ဒီလက်နက်စေယုံတွေမှာအလုံးလုံးတဲ့သူတွေအကုန်လုံးပတ်စံတွေရကြမယ်အလုပ်တွေပြန်ရလာကြမယ်အလုပ်တွေပြန်ရလာကြခါကျလို့ရှိရင်အဲ့ဒီလုပ်ငန်းကြီးတစ်ခုလုံးမှာဘယ်လိုမှဒီ women industry ပေါ့ဒီလက်နက် industry ကြီးစီးပွားရေးလုပ်ငန်းကြီးတွေအကုန်လုံးပြန်ပြီးဥမော့လာမယ်အဲ့မှာလုံသားတွေအကုန်လုံးပတ်စံတွေရကြမယ်ရတဲ့ခါကျလို့ရှိရင်အဲ့ဒီကမှခမရလို့စီကိုသူတို့ထောက်ပံ့ကြတဲ့လက်နက်တွေလက်နက်နဲ့ဆိုင်တဲ့ဟာတွေအကုန်လုံးကိုထောက်ပံ့တာဖြစ်တယ်အထောက်တူပဲဒါကတော့လက်နက်ဖြစ်နေထောက်ပံ့မဲ့နိုင်ငံတွေကိုထောက်ပံ့မှာခင်ဗျားတို့မြန်မာပြည်ရဲ့ဒါ NDAA ကနေမြန်မာနိုင်ငံကို Non Lethal Aid ဆိုတဲ့ဒီလက်နက်မဟုတ်တော့အကူအညီဆိုတာမျိုးဟာတော့အကြံဉာဏ်လေးတရင်ချက်လက်ပုံလေးနောက်ခုကဒါတွေပေါ့ဒါတွေထောက်ပံ့မှာဆိုတော့ခင်ဗျားတို့တရားစင်စားကြည့်ခင်ဗျားတို့လက်ထဲကိုလာပေးမှာမဟုတ်ဘူးအဲ့ဒီမှာရှိနေအဖွဲ့အစည်းတွေအမေရိကန်အဖွဲ့အစည်းတွေပေါ့နော်ဒါနဲ့ပတ်သက်ပြီးတော့ခင်ဗျားတို့အကြံဉာဏ်ပေးနိုင်တယ်ခင်ဗျားတို့ counseling ပေးမဲ့သူတွေအကုန်လုံးကအမေရိကန်စစ်ပြန်နေလှုပ်လှုပ်နေတဲ့ဒီလူကယ်ပြန်အုပ်စုတွေပရာဟိတအုပ်စုတွေဒီအုပ်စုတွေကိုပေးတာဒီအုပ်စုတွေကဘယ်လိုခေါ်မလဲဆိုတော့အမေရိကန်မှာကခင်ဗျားတို့အားလုံးသိတဲ့အတိုင်းပဲအမေရိကန်မှာလှုပ်နေတဲ့စက်ယုံအလုပ်ယုံတွေမှာများတရုတ်ကိုပြောင်းကုန်လားဗီယက်နမ်ကိုပြောင်းကုန်လားเนาะအမေရိကန်ရဲ့ဒီဘယ်လိုခေါ်မလဲဆိုတော့ဒီကုန်ထုတ်လုပ်ငန်းတွေအကုန်လုံးကအဲ့ကိုပြောင်းကုန်လားအဲ့တော့အမေရိကန်လူမျိုးတွေကလုံးမရှိဘူးပညာတတ်တဲ့အလုပ်မရှိတဲ့ခါကျတော့ဘယ်လိုခေါ်အောင်လဲဒီလူတွေဘယ်လိုလုပ်အောင်လဲပညာတတ်ပြီးအလုပ်မရှိတဲ့ခါကျတော့ knowledge base ဆိုရက်ဒီသိပညာတတ်ပညာပုံမှာအခြေခံတဲ့အလုပ်တွေကိုပြောင်းသွားပြီပြောင်းတဲ့ခါကျတော့အမေရိကန်မှာအလုပ်မရှိတဲ့သူတွေအများကြီးဖြစ်နေတယ်ဟုတ်ပြီနော်အများကြီးဖြစ်တဲ့ခါကျအဲ့လိုလူမျိုးတွေအလုပ်ရလာဖို့အတွက်ကအမေရိကန်ကနေပြီးပတ်စံတွေအကုန်လုံးအဲ့ဒီလုပ်ငန်းကိုလုပ်မှတာလေအဲ့လိုမျိုးပတ်စံပေးမှတာလေအဲ့ဒီလုပ်ငန်းတွေအကုန်လုံးကပြန်ပြီးတော့ဥမော့လာမယ်အဲ့လူတွေအကုန်လုံးလည်းအလုပ်တွေရလာမယ်နော်အလုပ်တွေရလာမယ်အဲ့တော့အဲ့ဒီစစ်ပြန်တွေအကုန်လုံးစစ်ပြန်တွေဘွဲရတွေအကုန်လုံးကအဲ့ဒီ organization တွေမှာအလုပ်လုပ်တဲ့ခါကျတော့ဆရာပြောတယ်သူတို့စီကဘွဲရတွေအကုန်လုံးကအလုပ်တွေရလာပြီးတော့သူတို့ရဲ့စီးပွားရေးကိုပဲပြန်ပြီးတော့နှလန်းထူလာအောင်လုပ်တာပဲအဲ့တော့ခင်ဗျားတို့ကိုတော့ဟိုဘယ်လိုခေါ်မလဲဆိုတော့ပေးသင့်တာလားပေးမှာပါထောက်ပံ့အကူအညီဆိုတဲ့ဒီဆွေးနွေးမှုတွေခင်ဗျားတို့အကြံဉာဏ်တွေပေးခြင်းတွေအကုန်လုံးတွေသူကပေးလိမ့်မယ်နော်အဲ့တော့ခင်ဗျားတို့ကဘာလုပ်ရမလဲဆိုတော့ရှင်ဘာမှလုပ်စရာတော့မရှိတော့ဘူးအဲ့တော့ဒီ3ချက်လုံးမှာမှခင်ဗျားတို့သိချာစဉ်းစားကြည့်နော်ဘာဆိုဘာမှခင်ဗျားတို့အတွက်ကဒီလိုမျိုးပေါ့မရှိဘူး NDAA ကစနစနပြေသွားပြီခင်ဗျားတို့ဒီလိုမျိုးပေါ့ခင်ဗျားတို့ကိုပေးကြတာဆိုတော့ကဒီ3ချက်လုံးမှာအဲ့ဒီပတ်စံတွေကလည်းဘယ်ကလာလဲအမေရိကန်ပတ်စံကကြိုက်တယ်လို့မျိုးသူတို့ကရိုက်ထုတ်လို့ရတယ်စီးပွားရေးဟိုဟောမစပတ်စံလို့လို့ရှိရင်သူတို့ကပတ်စံရိုက်ထုတ်တဲ့စက်ကြီးကိုရှိတယ်အဲ့ဒီရိုက်ထုတ်ထားတဲ့ပတ်စံတွေအကုန်လုံးကိုအကျုံးဝင်လာဖို့အတွက်ကဘယ်ကိုပေးလဲဆိုရှင်ဒါမျိုးတွေပေါ့သူတို့ပတ်စံကိုသူတို့ပြန်ပြီးတရားဝင်အောင်လုပ်တဲ့ပုံစံမျိုးတွေပဲကျွန်တော်တို့ကတော့ဒီဘက်သုံးသက်ချင်တယ်။ဘာကြောင့်လဲ။အမေရိကန်ပတ်စံတစ်ခုထုတ်ဖို့ဆိုတာမျိုးဘာ GDP မှကြည့်စရာမလို့ဘာရွှေပေါင်တွေမှကြည့်စရာမလို့ဘာသူဘာမှကြည့်စရာမလို့ကြည့်စရာမလို့ဘူး။သူကထုတ်ကျင်တော့ထုတ်လိုက်မှာပဲ။အေးသူထုတ်လိုက်ရတဲ့ပတ်စံတွေအကုန်လုံးကိုပြန်ပြီးတော့ခင်ဗျားတို့ပြည်သူတွေကိုအဲသူတို့စီရပြည်သူတွေပုံမှာပြန်ပြီးတော့ဒီကုန်ထုတ်လုပ်ငန်းမှာပြန်ပြီးသွားတဲ့ခါကျတော့ဒီပတ်စံတွေကပြန်ပြီးတော့အဆိုင်ခဲပြန်ဖြစ်သွားတယ်။အရင်ကတော့စက်ကူတွေအစင်းရနေအဆိုင်ခဲပြန်ဖြစ်သွားတယ်။ဒါပဲ။အဲ့တော့သူထုတ်ချင်တဲ့ပတ်စံတွေငွေစက်ကူတွေရိုက်ထုတ်မယ်။ရိုက်ထုတ်ပြီးတဲ့ခါကျလို့ရှိရင်အဲ့စာတွေကိုလုပ်ငန်းတစ်ခုအနေနဲ့လုပ်ငန်းတစ်ခုလည်းစီးဝင်သွားမယ်။အဲ့လုပ်ငန်းတစ်ခုကလည်းအဲ့လုပ်ငန်းတစ်ခုမှစီးဝင်သွားတဲ့လူတွေအလုပ်ရကြမယ်။အဲ့လုပ်ငန်းတစ်ခုရဲ့လက်ဝေခံတွေဖြစ်တဲ့ခင်ဗျားတို့တွေအကုန်လုံးကတော့ဒါသူတို့ဉာဏ်ဉာဏ်ကြီးလေပတ်ဖို့တော့ဝိုင်းဝန်းပန့်ပိုးရတဲ့အဆင့်ပဲရှိပါတယ်။ကျန်တာဘာမှမဟုတ်ပါဘူး။ဟုတ်ပြီ။အဲ့တော့ကျွန်တော်တို့ကထပ်ပြောမယ်ဒီနေရာမှာကျွန်တော်တို့ထပ်ပြောရမယ်ဆိုလို့ရှိရင်ဒါမျိုးလောက်တာတော့ဟုတ်ပါပြီပေါ့နော်ကဘာမှာကခရက်အလုံးသိတိုင်းမှာလက်နက်တင်ပို့မှုနဲ့လက်နက်မောင်းခိုးကကဘာမှာပတ်စံအရဆုံးလုပ်ပါမယ်ပတ်စံအရဆုံးစီးပွားရေးလုပ်ငန်းကိုပြပါစေဆိုလက်နက်မောင်းခိုးလုပ်ပါမယ်လက်နက်မောင်းခိုးပြီးတဲ့ခါကျတော့ရှိရင်ဒုတိယပတ်စံအရဆုံးလုပ်ငန်းကလူမောင်းခိုးဖြစ်တယ်ထို့တူပဲကဘာမှာလက်နက်အတင်ပို့မှုအများဆုံးလက်နက်နဲ့ပတ်သက်ပြီးအကျိုးမြတ်အရဆုံးနိုင်ငံကိုပြပါစေဆိုအမေရိကန်ဖြစ်တယ်အမေရိကန်ကကဘာကိုလက်နက်တွေတင်ပို့ပြီးတော့ပတ်စံတွေရနေတာဟုတ်ပြီနော်အေထုတ်ဘူးတူပဲသူပြီးရင်ဒုတိယလိုက်တာကတရုတ်နဲ့ရုရှားတရုတ်နဲ့ရုရှားကဒုနဲ့တမှာပြေးနေအခုပုံမှန်အားဖြင့်ရုရှားကဒုတိယမှာရှိနေပြီပဲအခုဆိုတရုတ်ကဒုတိယနေရာကိုဝင်လာပြီလက်နက်တင်ပို့ရောင်းချတဲ့နေရာမှာတရုတ်အမေရိကန်နံပါတ်1ဆိုရှင်တရုတ်က2ဟုတ်လားရုရှားက3အဲ့တော့ကဘာမှာဘယ်နိုင်ငံမှာစစ်ဖြစ်တယ်လဲစစ်ဖြစ်လေပတ်စံရနေတဲ့နိုင်ငံတွေအားလုံးကဒီ3နိုင်ငံပဲ
အဲ့ဒါကြောင့်မို့လို့ခင်ဗျားတို့ကျွန်တော်ပြောချင်တာကခင်ဗျားတို့ဒေါ်လာရင်းအောင်နေတာမဟုတ်ဘူးကမ္ဘာအချင်းရမှာ NDAA ဆိုတာပြောတာအမေရိကန်ကသူ့ကြိုးစည်းဘွားအတွက်သူကအလုံးလုံးနေတာတွေဖြစ်တယ်ဆိုတော့ကျွန်တော်တင်ဆက်ချက်ချရှင်းပြခြင်းဖြစ်တယ်အဲ့တော့ဒီ3ချက်ကိုကြည့်ကြည့်2023မှာဖြစ်ခဲ့တဲ့ဒီ3ချက်ဖြစ်တဲ့အဲ UN တာဏတ်ကြော်ဘုံထုံးကိစ္စနောက်တစ်ခုကဒီ NDAA ကိစ္စနောက်တစ်ခုက UNSC ကိစ္စတွေအားလုံးကခင်ဗျားတို့တော်လိုင်းရင်းနဲ့ဘာဆိုင်တယ်လဲဆိုတော့ကျွန်တော်ရှင်းပြတာဘာသူဘာမှမဆိုင်ဘူးခင်ဗျားတို့တော်လိုင်းရင်းစိတ်တက်ကြပြီးတော့ဒီတော်လိုင်းရင်းရက်ကွက်တော်လိုင်းရင်းပန်းပန်းနေတာဟိုအားပေးခြင်းအတွက်ကြောင့်မီဒီယာတွေကအမျိုးမျိုးဇောင်းပေးပြီးတော့ဆွေးနွေးနေပေမဲ့ခင်ဗျားတို့တော်လိုင်းရင်းနဲ့ဘာသူဘာမှမဆိုင်ဘူးခင်ဗျားတို့တော်လိုင်းရင်းကအခုဆိုရင် Facebook ကနေပြီးတော့စင်တင်ထားတဲ့တော်လိုင်းရင်းကအခုသူစင်ပေါ်မှာနေမဲ့တယောက်နဲ့တယောက်ကအောက်ဖဲလေးလမ်းအထက်ဖဲလေးလမ်းတော်လိုင်းရင်းကကြာရှုံးပြီးအားလုံးကလုံးဝတော်လိုင်းကလုံးဝကြာရှုံးနေပြီအဲ့ဒါကိုအခုဒီ3ချက်ကိုပြပြီးတော့မီဒီယာတွေကခင်ဗျားတို့ကိုဘလို့ပဲအားစေးတွေပေးပေး motivation တွေပေးပေးသေချာစဉ်းစားပါဆိုတာလေးကိုကျွန်တော်ကသုံးသပ်ပြခြင်းဖြစ်ပါတယ်เนาะအဲ့တော့ကျွန်တော်ရဲ့ like လေးကိုကျွန်တော်ရပ်ပါအောင်မြင်ကျေးဇူးများကြီးတင်ပါတယ်